ခုဆိုရင်တော့ကျွန်တော်တို့မန္တလေးဘက်ကိုအလဲသွားနေတာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့မန္တလေးဘက်ကိုအလဲသွားရင်းနဲ့ကျွန်တော်တို့ကားပေါ်ကနေပြီးတော့ဒီအញ្ញလန်းပေါ်က sightseeing တွေရိုက်ထားပြီးတော့ထောင်ရမန္တလေးတစ်ချင်းလေးနဲ့အတူကျွန်တော်တို့ဗီဒီယိုလေးတစ်ခုပေါ့နော် vlog လေးတစ်ခုကျွန်တော်လုပ်ထားတယ်အဲ့ဒါလေးကိုကြည့်ပြီးတော့အားပေးကြပါအောင်နောက်ပြီးတော့ကျွန်တော်ရဲ့ Flashion Song Channel လေးကိုလည်း Like and Subscribe လုပ်ပေးကြပါအောင် Subscribe မလုပ်ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့မိတ်ဆွေတွေအနေနဲ့ Subscribe လုပ်ပေးဖို့တောင်းဆိုပါရခင်ဗျာSo to the deep